ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်
ကျွန်တော်တို့ရဲ့အမှုတွေကိုအချိန်ကြီးပြီးတော့ဆက်ဆံမှုရှိချောင်းကိုယ်တိုင်ခံဝင်ချက်မိမိတို့အိမ်ကြီးကွက်မရှိချောင်းထောက်ခံချက်အစိုးရဝန်ထမ်းဖြစ်ပါကဌာနမှုရဲ့ထောက်ခံချက်တွေနဲ့ပူးတွဲရှောက်ထားမှာဖြစ်ပါတယ်ဟုတ်ကဲ့ဝေးတယ်ဝေးပြီမယ်လေပို့အဆင်ပြေတယ်အင်္ဂါနေ့ရတယ်တကယ်မရှိတဲ့သူတွေတကယ်ရသေးတယ်ရှိတဲ့သူတွေကအများကြီးပဲလာရောက်လာတာဒါဒါပေမဲ့ကွာတော့ဟို
ညောင်းလာရောက်ရှောက်သူတွေကတော့ပင်စင်စားအသက်အရွယ်ကြီးရင်သူအဖိုးဘွားတွေဖြစ်ပြီးသူတို့ရရှိတဲ့ပင်တင်လာတာတွေကနေနှာရန်ကခွဲပေးသွားမှာဖြစ်တဲ့အတွက်မသေးခင်မှာမိမိတို့ကိုယ်ပိုင်အခန်းလေးတစ်ခန်းလောက်ပိုင်ဆိုင်ကြအောင်ယူသနာဦးရင်အိမ်ရမှာနေထိုင်တဲ့အသက်90ဆယ်အရွယ်ဦးကျော်ထွန်းကပြောပါလေ ไอ้ยานี่พี่ว่าไอ้ที่ชิดตองไว้เนี่ยเนี่ยพี่ว่าไปมาบ่เนาะบ่เนาะโอเคครับพี่ดูว่าบ่อ่างาเอียงาโกตะโกမျိုးติดตองไปมาตีสอดท่าได้ด้วยต้อนลายอีอนีเนี่ยတော့ခက်ခဲ ฤษีနေပါသေးတယ်ဒါပေမဲ့အငားအင်ယာရှောက်ထားသူတွေကတော့များပြားနေပြီး ယခုလက်ရှိမှာတော့အင်အားကျူးကျော်တွေဖြတ်သိမ်းခြင်းခံနေရတဲ့ပြဿနာတွေကြုံတွေ့နေရတဲ့အတွက်ကျူးကျော်အင်တွေမှာနေထိုင်တဲ့သူတွေအပြင်ပင်စင်စားအဖိုးဘွားတွေအတွက်ပါယခုစီမံကိန်းရာမျှော်လင့်ချက်ရှိနိုင်မလားဆိုတာကတော့စောင့်ကြည့်ရမယ့်အနေအထားတစ်ခုဖြစ်နေပါသေးတယ်။